တွင်းလင်းထက်ကရှေ့ကပွဲစဉ်နဲ့မတူအရန်ကိုကြောက်တယ်ဗောနော်ငကြောက်ဗောနော်ပြီးပြီးတော့ပတ်ပြီးကစားတယ်ပြောတယ်ကျွန်တော်ရဲ့မြောက်ပြောမှဆိုတွင်းလင်းထက်ကကဲအားလုံးပဲမင်္ဂလာပါဗျ JDS Channel မှာနှွေးထွေးစွာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ One Championship ကမှတ်တမ်းအသစ်တွင်တွန်းခဲ့တဲ့ One Friday Fights 140အထူးသဖြင့်မြန်မာဖိုက်တာ2ဦးဒါတွင်းလင်းထက်စွန်ရက်တို့ဒါကောင်ပွဲဒုကောင်ပွဲကနေရှင်ပြန်ထိုးတက်သွားခဲ့တဲ့ပွဲစဉ်နဲ့ပတ်သက်ပြီးဒါပွဲပြီးထင်မြင်ချက်လေးတွေကိုဒါပြောဆိုတင်ဆက်ပြီးတော့ဖြစ်တယ်ဗျအစကတော့ကျွန်တော်အနေနဲ့တခါတည်းဒီ live လွင့်ပြီးတော့မှတင်ဆက်ပြီးသွားမယ်လို့လုပ်ခဲ့တာပေါ့နော်တို့ပေမဲ့လည်းဒီပွဲအကြောင်းအရာကလည်းအရင်ကြီးမရှိတဲ့အတွက်ကြောင့်မို့တခါတည်းပဲကျွန်တော်ဗီဒီယိုဒါရိုက်ပြီးတော့မှတင်ဆက်ပေးလိုက်တော့မယ်ပေါ့နော်အဲ့တော့ကျွန်တော် One Friday Fights 140ကထူးထူးဆန်းဆန်းပဲဒါတွဲဆိုင်14ဆိုင်ရှိတဲ့အထဲမှာပေါ့12ဆိုင်ကအလဲထိုးနဲ့ဒါပွဲသိမ်းအနိုင်ရရှိသွားတာမျိုးတွေ့ရတယ်ပေါ့နော်အဲ့တော့ဒီမှတ်တမ်းကပြောမယ်ဆိုရင်ဒါစံချိန်အသစ်တင်သွားတဲ့မှတ်တမ်းတစ်ခုတော့ပြောလို့ရတယ်ပေါ့နော် One Championship တမိုင်းမှာဆိုရင်တော့ပုံမှန်ကျွန်တော်တောက်ကြနေပွဲစဉ်တော်တော်များများသွားကြည့်တဲ့အချိန်မှာ12ဆိုင်ရှိမယ်ဆိုရင်6ဆိုင်လောက်ကအလဲထိုးနဲ့အနိုင်ရရှိတဲ့ပွဲတွေလောက်ကပိုများတယ်ပေါ့နော်အဲ့တော့တဝက်ကြော်လာတော့မှနည်းနည်းလေးရှားတယ်လို့ပြောလို့ရတယ်ဗျထူးထူးဆန်းဆန်းပဲကျွန်တော်တို့မြန်မာဖိုင်တာ2ဦးပေါင်ရှိပြန်ထိုးတက်သွားခဲ့တဲ့ပွဲစဉ်မှာမှ14ပွဲမှာ12ပွဲပေါ့နော်ရာခိုင်နှုန်း80အထိကိုကျွန်တော်တို့ဒါပွဲဖြတ်ပြီးပွဲသိမ်းပြီးဒါအနိုင်ရရှိသွားခဲ့တာမျိုးတွေ့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့တောက်ကြညထိုးတက်ခဲ့တဲ့ပွဲစဉ်နဲ့ပတ်သက်ပြီးစံချိန်တင်သွားခဲ့တဲ့ဟာလေးကိုဒါအနေငယ်လေးထည့်သွင်းပြောဆိုလိုတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမြန်မာဖိုင်တာလေးရှင်မဲ့ထိုးတက်သွားခဲ့တဲ့အထူးသဖြင့်ဒါတွေးလင်းထက်ပေါ့နော်ဒါစွန်ရက်ကတော့ဒါနိုင်သွားတဲ့အတွက်ကြောင့်ပရိသတ်တွေကြားမှာတော့ဝေဖန်တန်အဲ့လောက်ကြီးမရှိဘူးเนาะဒါတွင်းလင်းထက်ကတော့ဝေဖန်မှုတော်တော်လေးများတယ်အဲ့တော့ဘာတွေပြောဆိုထားခဲ့တယ်လေတော့တွားလေးလာကြည့်လိုက်တဲ့အချိန်မှာတွင်းလင်းထက်ကရှေ့ကပွဲစဉ်နဲ့မတူအရန်ကိုကြောက်တယ်ဗောနော်ငကြောက်ဗောနော်ပြီးပြီးတော့ပတ်ပြီးကစားတယ်ပြောတယ်ပြီးရင်သူ့ရဲ့ကစားပေါက်ကလည်းပြောမှဆိုရင်နည်းနည်းလေးဒီအားမပါသူလိုလေးခံစားအလေလွင့်များတယ်အလဲလေးအပြူဖြစ်တယ်ဆိုပြီးတော့မှဒါဝေဖန်မှုတွေကျွန်တော်မြင်တွေ့ရတယ်ဗောနော်တွင်းလင်းထက်ကဒီပွဲစဉ်မှာသူကနည်းနည်းတတိထားတဲ့ပုံစံမျိုးနဲ့ကစားသွားခဲ့တယ်ဗောနော်ဒီတွေ့ကြောင့်ဒါပရိသတ်တွေကြားမှာလေဝေဖန်မှုတွေတော်တော်လေးမြင့်တက်သွားခဲ့တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီကောင်ပွဲစဉ်နဲ့ပတ်သက်ကျွန်တော်ရဲ့မြောက်ပြောမှဆိုတွေးလင်းထက်ကနံပါတ်1တစ်ချက်မှာပေါ့နော်သူကဒီပွဲစဉ်အတွက်အကောင်းဆုံးပြင်ဆင်ပြီးတော့မှဒါနိုင်ပွဲတစ်ပွဲရနိုင်အောင်သူစူးစမ်းဆောင်ရွက်ခဲ့တာမျိုးတွေ့ရတယ်ပေါ့နော်ဒါကသူရှင်မန်ထိုးတက်တဲ့အနေအထားကိုကြည့်မယ်ဆိုကျွန်တော်သိနိုင်တယ်ပေါ့နော်ဘလို့အချက်တွေလဲဆိုရင်သူ့အနေနဲ့ပထမချီကစားတဲ့အနေအထားမှာဒီပြိုင်ဖက်ခုံချိုင်းပေါ့နော်ထိုင်းဖိုက်တာမာဂုံလေးမြင့်တဲ့တက်လုံလေးကောင်းတယ်ဆိုတဲ့နောက်ပြီးတော့မှဒီဘဲချီကန်ချက်တော်တော်လေးကောင်းတယ်ဆိုတဲ့ဖိုက်တာကိုဒီကန်လာမဲ့ခြေကန်ချက်တွေကိုအကံမခံပေးနဲ့ဒီအဝင်ထွက်ပေါ့နော်ဒီဖူဝေါကိုခြေခံပြီးတော့မှသူ့နေရိုက်ခုဆိုနေဒီရှစ်ကိုတစ်ဖြတ်ဝင်ပြီးပြန်နောက်ဆုတ်တယ်အဲ့လိုမျိုးနည်းနည်းလေးပတ်ပြီးကစားတယ်ပေါ့နော်အဲ့လိုအနေထားပွဲချင်းကပ်ပုံကပထမချိန်မှာလုံးဝမှန်တယ်ဗျတွေးလင်းထက်ကလည်းအဲ့လိုနဲ့အခွင့်အရေးရှာပြီးတော့မှဒီအလဲထိုးနိုင်ဖို့ကြိုးစားခဲ့တယ်ပေါ့နော်ပထမချိန်မှာကျွန်တော်တို့အဲ့လိုကဲဆန်းတဲ့အနေထားတစ်ခုအဝင်ထွက်လေးနဲ့ဒါပြီးသွားတယ်ဒုတိယချီရောက်တဲ့အနေထားမှာကဒါဒီခုံချမ်းကလည်းနည်းနည်းဒလဆက်ကြီးကိုကျွန်တော်ရှိတိုးပြီးတော့မှထိချက်မရရအောင်ကန်တယ်တွေးလင်းထက်ကလည်းအဲ့လိုမျိုးကောင်တာလေးတွေကစားရင်းနဲ့ဒါထိခံရတဲ့အချက်တွေလည်းရှိတယ်ပေါ့နော်တွေးလင်းထက်ကပြောမှဆိုကောင်တာလေးတွေကောင်းကောင်းလေးကျွန်တော်ထိချက်မိမိရထိုးလို့ရတဲ့အနေအထားမျိုးရှိတယ်ဆိုပေမဲ့သူ့အနေနဲ့နည်းနည်းလေးပေါ့နော်ဒီအခွင့်အရေးရှာပြီးတော့မှ spinning back fit ပေါ့နော်ဒီပက်လက်တီနဲ့ပတ်တတောင်အဲ့ဒါလေးအဓိကကျွေးဖို့သူလုပ်တယ်ပေါ့နော်အဲ့တော့ဒါဒုတိယချီလောက်မှာအဲ့လိုကျွေးတဲ့အနေအထားမှာပြန်ဖက်ကိုသူထိထိမိမိကျွေးနိုင်ခဲ့တဲ့အနေအထားမျိုးမတွေ့ခဲ့ရအောင်ပေါ့နော်တုံးတာတော့တုံးသွားတယ်ပြန်ဖက်ကလည်းတစ်ဖက်ကခုံချိုင်းကလည်းပြောကန်ကောင်းတယ်လို့ပြောမယ်ဗျသူကသူ့ရဲ့အနေထားတွင်းလင်းထက်ဒီမတ်တရဲ့အနေထား position နဲ့နည်းနည်းလေးဒီငိုက်နေတယ်ပေါ့ငိုက်တော့ဒါတွင်းလင်းထက်ကပတ်လက်တီးတွေဝင်လိုက်တဲ့အချိန်မှာပြောမှဆိုဒီအပေါ်ကနေလွတ်သွားတယ်ခုံချိုင်းကလည်းဒီအချက်ကိုဒါကြိုတင်ပြီးတော့မှဒီအင်စာလောက်ထားပုံရတယ်ဗျဝင်လာတဲ့ပတ်လက်တီးကိုလည်းသူငုံပြီးတော့မှရှောင်နိုင်တဲ့အနေထားမျိုးတစ်ခုရှိခဲ့တာမျိုးတွေ့ရတယ်ဒါနောက်ပြီးအနီးကသူဖိအားပေးတဲ့ချိန်မှာလေတွေးလင်းထက်ကိုပေါ့နော်ဒီပတ်တထောင်ကျွေးမဲ့အနေထားမျိုးသူကဒီမပေးထားဘူးဒီပတ်တထောင်ကျွန်တော်ကျွေးမဲ့လောက်လိုက်တဲ့ချိန်တိုင်းကခုံချိုင်းကလုံးဝရှစ်ကိုကပ်ပြီးတော့မှသူ့ရဲ့ဒီဘယ်လက်တီအပြင်းစားတွေဝင်ပြီးတော့မှတွေးလင်းထက်ကိုထိချက်ရအောင်ဒါထိုးတက်သွားခဲ့တယ်ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ဒီဒုတိယအချက်တစ်ချက်မှာပေါ့နော်တွေးလင်းထက်ရဲ့ဒီပတ်လက်တီပတ်တထောင်တွေကျွေးတဲ့ပုံစံတွေထောက်ကြည့်လိုက်မယ်ဆိုတော့တွေးလင်းထက်ကပွဲဖြတ်ဖို့အတွက်ရည်ရွယ်ခဲ့နေတို့ပေမဲ့တစ်ဖက်ကပြိုင်ဖက်ကလည်းသူ့ရဲ့ဒီပွဲဖြတ်လာမဲ့အကွက်တွေကိုဒါပိတ်ဆို့ပြီးတော့မှကစားသွားတဲ့အနေအထားမျိုးတစ်ခုရှိတယ်ပေါ့နော်တက်ဆွမ်းတလောက်တော့လုတ်ခဲ့တယ်ဗျတို့ပေမဲ့လည်းဒီလုတ်တလူဒီအရာကမထင်ခဲ့ပေါ့နော်အဲ့တော့ဒီလိုနဲ့ကျွန်တော်နောက်ဆုံးချီရောက်ရှိတဲ့အချိန်မှာတွေးလင်းထက်ကနည်းနည်းလေးကျွန်တော်ပွဲဖြတ်လိုစိတ်လေးတွေဖြစ်လာတယ်နည်းနည်းဝင်ပြီးတော့မှဒီအလဲထိုးဖို့ကြိုးစားတဲ့အချိန်မှာခုံချိုင်းကလည်းဒီပြောမှဆိုဘယ်လက်တီးတွေဘယ်ခြေကန်ချက်တွေသူကကက်လာတော့သူ့အတွက်ကဒီကန်ချက်မှာထိချက်ပူရတယ်လို့ဒီဘယ်လက်တီးပေါ့နော်သူတို့ဘယ် white တွေဘယ်ဖြောင်းတွေကလည်းသူက
ထိချက်လေးတွေပူရခင်းတာမျိုးတွေ့ရတယ်ဗျအထူးသဖြင့်ဒီနောက်ဆုံးတစ်ချိန်မှာပေါ့နော်တွင်းလင်းထက်ကဒီပွဲဖြတ်လူစိတ်နဲ့ပေါ့နော်နည်းနည်းလေးဒီလောတယ်ကျွန်တော်ရဲ့အမြင်ရပါတော့ဒါကတော့ပရိသတ်တွေဘယ်လိုမြင်တယ်လဲတော့မသိဘူးဒီအရှိတိုးပြီးတော့မှဖိတဲ့အနေထားမှာသူ့အနေနဲ့ထိချက်လေးတွေတိတိကျကျထိအောင်ထိုးလို့ရတဲ့အနေထားမှာသူကနည်းနည်းလေးလွဲချော်ခဲ့တဲ့အပိုင်းလေးတွေရှိတယ်ပေါ့နော်ထိချက်ပိုင်းကလည်းရရှိခဲ့ပြီးမဲ့တကယ်ပြိုင်ဖက်အထိနာပြီးတော့မှလဲကျနိုင်လောက်တဲ့အနေထားမျိုးတော့မရှိဘူးဒါအားလုံးခြုံကြည့်လိုက်တဲ့အချိန်မှာအဓိကပွဲသိမ်းလက်နက်တွေဖြစ်တဲ့ဒီပက်လက်တီပက်တောင်တို့ဒီဒူးတိုက်ချက်တွေပေါ့နော်ဒီဟာတွေကတော့ကျွန်တော်တုံးခဲ့နေဆိုပေမဲ့လုံးဝပြန်ဖက်ကိုကျွန်တော်တို့အထိနာပြီးတော့မှလဲကျနိုင်လောက်တဲ့အနေအထားမျိုးတွေထိချက်လည်းမရခဲ့ဘူးပေါ့နော်ဒီအတွက်ကြောင့်တွင်းလင်းထက်ကကျွန်တော်ပွဲကြိုမှာပြောဆိုခဲ့တယ်လို့ပဲဒါလီတာကျွန်တော်မိမိရအတုံးမချနိုင်ခဲ့ဘူးဆိုရင်ဒါရဲ့အဆုံးဖြတ်မှာတွင်းလင်းထက်ရှုံးနိုင်တယ်ဆိုတဲ့အတိုင်းပေါ့နော်သူ့အနေနဲ့ကျုံးနဲ့ဒီအမတ်အပြက်နဲ့ဒါရှုံးနေသွားခဲ့ရတယ်ပေါ့နော်အဲ့တော့ဘယ်လိုပဲပြောပြကျွန်တော်တို့ဒီပွဲအတွက်အိမ်စာကတော့အကောင်းဆုံးလုပ်ခဲ့တယ်တို့ပေမဲ့သူလောက်တိုင်းလောက်တူတော့မဖြစ်လာဘူးပေါ့နော်ပွဲချင်းကတဲ့အပိုင်းမှာကျွန်တော်တို့ဒီလိုအပ်တာထက်ပိုပြီးတော့မှဒီပြင်ဆင်မှုလေးတွေပေါ့နော်ဒီတက်ကနေအပိုင်းရောပြင် 5IQ အပိုင်းရောတော့ပွဲချင်းခဲ့တဲ့အပိုင်းမှာဒါအများကြီးကျွန်တော်တို့တိုးမြင့်ဖို့လိုအပ်နေတဲ့အနေအထားတစ်ခုမျိုးဒါတွင်းလင်းထက်ပွဲစဉ်ကဒါပေါ်ပြပြီးသွားခဲ့တယ်ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ခေါင်းပွဲစဉ်နဲ့ပတ်သက်ပြီးကျွန်တော်ရဲ့အမြင်လေးဖြစ်ပါလေဘလို့ပဲပြောတွင်းလင်းထက်ကကျွန်တော်ပြည်သက်တွေထင်မှတ်ဒါပြောနေတယ်လို့ပဲကြောက်လို့ကျွန်တော်ပတ်ပြီးတဲ့ပုံစံမျိုးမဟုတ်ဘူးကြည့်လိုက်တဲ့အနေအထားမှာသူကနည်းနည်းတတိထိုင်နဲ့ကစားရင်းနဲ့ပေါ့နော်ဒါထိချက်လေးတွေခံရရင်းနဲ့နောက်ဆုံးချိန်မှာနည်းနည်းလေးဒီပွဲဖြက်လူစိတ်နဲ့လောသွားတဲ့အနေထားမှာသူကထိချက်လေးတော်တော်လေးခံလိုက်ရတာပေါ့နော်အဲ့တော့ကျွန်တော်ဒုတိယခေါင်းပွဲကိုတွန်းလိုက်အောင်စွန်ရက်ပေါ့နော်ဒီပြိုင်ဖက်ကိုပွဲချင်းခဲ့တဲ့အနေထားမှာပထမချိန်မှာအကဲဆန်းတဲ့အနေထားတစ်ခုမျိုးရှိတယ်ဆိုပေမဲ့ပထမချိန်ကလေးကသူကအခွင့်အရေးရှာပြီးတော့မှဒီကောင်တာ1 2တွေပေါ့နော်သူ့ရဲ့ပွဲသိမ်းလက်နက်ဖြစ်တဲ့ဘယ်ဖြောင်းတွေကိုလည်းသူပြစ်ကြွေးဖို့ကြိုးစားတယ်ပေါ့နော်အဲ့တော့ဒါပြောမယ်ဆိုထိချက်နည်းနည်းပါးပါးရခဲ့တယ်ပထမချီအနေထားကိုကြည့်လိုက်တဲ့အနေထားမှာကတော့သူမတာကိုမတာဆိုမှစွန်ရက်ကနည်းနည်းလေးဒါတာခဲ့တဲ့အနေထားတစ်ခုမျိုးရှိတယ်ဗျအဲ့တော့ဒုတိယချီမှာစွန်ရက်ကအကဲဆန်းပြီးပြီအဲ့တော့ပြန်ဖက်ကိုလည်းဒါအနေထားတစ်ခုလောက်ထိသဘောပေါက်ပြီးနောက်ပြီးတော့မှသူနဲ့ဝက်ခယောင်းဆိုတဲ့ဒီ time fighter သူ့ရဲ့ပြန်ဖက်နဲ့ကလည်းအရင်တုန်းကဂျင်မာ6လလောက်အတူလေ့ကျင့်ခဲ့ဘူးတယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီအတွက်ကြောင့်သူကပြန်ဖက်ကိုလည်းနားလေတယ်ဒါကလည်းတစ်ချက်ပေါ့နော်အဲ့တော့ဒုတိယချီရောက်တဲ့အခါမှာစွန်ရက်ကအရင်ကစွန်ရက်နဲ့မတူတော့ဗျာအရင်ကစွန်ရက်ကအဲ့လိုမျိုးဖိလိတိတ်မရှိဘူးကောင်တာသမားဖြစ်တယ်တတိအရန်ကြီးပြီးတော့မှတက်ကနေဆန်ဆန်အမတ်ရယူမှုစနစ်ပုံစံမျိုးနဲ့ကစားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တောက်ချာနေဒီပွဲစဉ်တွားကြည့်လိုက်တဲ့အနေထားမှာဒုတိယအချိန်မှာဘလူးဆိုင်တီးလိုမျိုးဒါကောင်တာတော်မှတိတ်ပြီးတော့မှဒီဂယူးမဆိုင်တော့ဗျာစွန်ရက်ကသူမလဲကိုလဲပုံစံမျိုးနဲ့သူအသင်းကိုကျွန်တော်ဝင်ပြီးတော့မှကိုဖိတယ်ပေါ့နော်ဒီတွဲလုံးပေါ့နော်1 2တွဲလုံးနဲ့လိမ့်ချသွားနိုင်အောင်လုံနိုင်ခဲ့တယ်ဗျအဲ့တော့ဝက်ကေယောင်းကနည်းနည်းလေးမာတယ်လို့ပြောလို့ရတယ်ပါအရင်ကြီးမာတော့ဟိုနည်းနည်းမာတဲ့အနေထားမှာချက်ချင်းကုန်းထလာနိုင်တဲ့အတွက်ကြောင့်မို့ဒိုင်ကအဲ့ဒီမှာအမတ်စင်မရေတွက်လိုက်ပြတကယ်လို့ဒါအဲ့ဒီနေရာမှာမြန်မာဖိုက်တာဖြစ်မယ်ဆိုရင်အမတ်စင်ရေတွက်ခံရနိုင်ချေရှိတယ်အဲ့တော့ဒီလိုနဲ့ထလာတဲ့အနေထားမှာဇွန်ရက်ကဒီကောင်တာကျွန်တော်ပြန်ပြီးခုခံပြီးတော့မှဒီသူအခွင့်အရေးပြန်ရှာပြီးတော့မှဒီပြန်ပြီးဖိထိုးတယ်ပေါ့နော်1 2ဝင်တဲ့နေချမ်းမှာဘယ်ဖြောက်လက်တီးနဲ့ဘွားခေယောင်းကကျွန်တော်လဲကျသွားခဲ့တယ်မောက်ရက်ကျသွားတယ်ကျတော့နေအမက်စင်ရေးတယ်ပေါ့နော်9-6ခွန်လောက်ရေးနေတာထလိုက်မူးနေသေးတယ်ဒါဘော်ကေအောင်မူးနေတာဒိုင်းကလုံးဝပွဲရက်တဲ့အနေထားကိုပွဲမရက်လိုက်ဘူးထိချက်လဲတော်တော်လေးပြင်းတယ်ပေါ့နော်ပွဲမရက်လိုက်တော့နည်းနည်းထလာတဲ့ချိန်ရိုင်တီးရိုင်တိုင်နဲ့ဒါဆိုရက်ကလုံးဝအခွင့်အရေးကိုကျွန်တော်မိမိရအောင်အတုံးချသွားတယ်လုံးဝဒိုင်းကအဲ့လိုလှုပ်လိုက်ရင်ချက်ချင်းဝင်ပြီးတော့မှသူ1 2တွေဝင်သွားတာဖြတ်ကနေပေါ့နော်ပြန်ဖက်လုံးဝကျွန်တော်ဒီ response လုပ်ဖို့တော့အချိန်မရလိုက်ဘူးတခါလေးကိုလဲကျသွားခဲ့တယ်ဗျတော်တော့အထိနာသွားတယ်ဗျပွဲပြီးတဲ့အချိန်ထိတော့မှဒါပြောမထနိုင်ဘူးကျွန်တော်လူတွေကျွန်တော်ဝိုင်းကူပြီးတော့မှသူ့ဒါကျိုးဝိုင်းစင်ပေါ်ကနေကျွန်တော်ခေါ်ဆင်းရတဲ့အနေအထားတစ်ခုမျိုးဖြစ်သွားတယ်ပေါ့နော်ဒါကတော့ကျွန်တော်ပွဲတွင်းဒုတိယရဲ့ဒီပွဲထုတ်တက်တဲ့အနေအထားတစ်ခုစွန်ရက်ဒါပွဲသိမ်းသွားခဲ့တဲ့ပုံစံပေါ့နော်အဲ့ဒီအနေအထားကိုကျွန်တော်တွားပြီးလေ့လာတဲ့အခါမှာစွန်ရက်ကသူကပွဲဖြက်လူစိတ်အရန်ကိုမြင့်မားတယ်နောက်ပြီးတော့မှပွဲကိုလေလုံးဝအခွင့်အရေးရှာပြီးတော့ဒီဝင်ပြီးတော့မှဖိတယ်ပေါ့နော်ကျုံးတယ်ပေါ့နော်အယုံကြည်မှုအပိုင်းကပိုရှိတယ်ဒီပွဲစဉ်မှာငါလဲထိုးနိုင်မှဖြစ်မယ်ငါလဲထိုးနိုင်တယ်ဆိုတော့ဒါပုံစံမျိုးပေါ့နော်ဒါပြင်ဆင်မှုအပိုင်းကိုလည်းမေးကြည့်လိုက်တဲ့အခါမှာသူ့ရဲ့နီးပြဆရာတွေနဲ့ဒီဘွားခေအောင်ဆိုတဲ့ပြိုင်ဖက်ဖိုက်တာကိုလုံးဝအလဲထိုးဖို့အတွက်ကိုပဲဒါဥတီပြီးတော့ပြင်ဆင်ခဲ့တာဆိုပြီးတော့ပြောဆိုခဲ့တယ်ပေါ့နော်ဒီအချက်တွေကျွန်တော်တောင်းပြီးကြည့်မယ်ဆိုတော့ကပြိုင်ဖက်ကိုကျွန်တော်လေးလာမှုအရာလဲအားကောင်းထားတယ်ပြီးရင်
ပွဲကိုဘယ်လိုမျိုးချင်းကဲရမလဲဆိုတာအင်စာကောင်းကောင်းလှုပ်ထားတယ်ပေါ့နော်တခုကတော့ဒီပြိုင်ဖက်ကိုစပြီးဖိတဲ့အနေထားမှာ तू ကကောင်နာလီတွေကိုလည်းတိတ်ပြီးဒီတတိထားနိုင်တဲ့အပိုင်းအားနေတယ်နောက်တစ်ချက် तू ကလည်း तू ကိုယ်တိုင်ကလည်းမာကုန်နည်းနည်းလေးတော့အားနေတယ်ပေါ့နော်ဒါနည်းနည်းဒီအစွန့်စားရင်းနဲ့ဒီပွဲစဉ်ကို तू မလဲကူမလဲပေါ့နော်စိတ်သက်ပြင်းပြပြီးတော့မှဒါသူ့ရဲ့ဒီဆုံးဖြတ်ချက်တစ်ခုပေါ့နော်နိုင်ပွဲလူဒီအလဲထိုးနဲ့နိုင်ရမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်ပွဲကိုဒါလဲထိုးရအောင်ဒါကစားသွားခဲ့တယ်ပေါ့နော်နောက်ပြီးကျွန်တော်ပြိတ္တတွေကြားမှာကလည်းတော်တော်လေးပြောများနေတာမှလဲဆိုစွန်ရက်အနေနဲ့ဒီပွဲစဉ်ကဒီဘတ်တုံတင်းခွဲဘောနက်စုရရှိတဲ့တယ်ဆိုပြီးတော့မှဝေဖန်နေတာမျိုးတွေ့ရတယ်ပေါ့နော်ကျွန်တော်အမြင်ကပြောမယ်ဆိုဒါကတော့ရရှိတဲ့တယ်တို့ပေမဲ့လည်းစွန်ရက်လိုပဲအလဲထိုးနိုင်ပြီးတော့မှရှေ့မှာမရသွားခဲ့တဲ့ဖိုင်တာတွေရှိတယ်ပေါ့နော်ဒီပေါ်ကျွန်တော်ရဲ့အမြင်အရပြောမယ်ဆို1 championship ကသူတို့ကတွဲဆိုင်14ဆိုင်ရှိတယ်အဲ့တော့မြန်မာဖိုက်တာတွေကနောက်ဆုံးဒီကောင်ပွဲနဲ့ဒုကောင်ပွဲဖြစ်တယ်ပေါ့နော်ရှေ့မှာကလည်းကျွန်တော်ဆက်တိုက်တာအလဲထိုးပွဲသိမ်းနိုင်ပွဲတွေဆိုတော့ချက်ထရီနေနဲ့ဒါအဲ့ထဲမှာသူချိန်တဲ့ပွဲတွေကလည်းပါသွားပြီဘောနက်ဘတ်3သိန်းခွဲကလည်းဒီပေးလိုက်တဲ့အနေထားလည်းလုံလောက်တဲ့အနေထားတစ်ခုမျိုးရှိပြီပေါ့နော်ဒီ155 140မှာဆို9ယောက်ကဘတ်3သိန်းခွဲရရှိသွားခဲ့တယ်ပေါ့နော်အဲ့တော့1 championship ကလည်းဒီဘောနက်ပေးတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဒီသူတို့ရဲ့ဒီ official 1 championship Thailand page မှာတင်ထားတာပေါ့နော်ဒီ bonus ဆိုတဲ့ဒီအတုံးလုံးပေါ့နော်ဒီ fighter ဦးတယောက်ချင်းစီတိုင်းဘယ် fighter ပဲနေသူတို့စာချုပ်တဲ့အချိန်မှာသူထည့်ထားတယ်ပေါ့နော်အဲ့တော့အဲ့ဒီစာချုပ်မှာဆိုရင်တော့ဒီစွမ်းဆောင်ရည်အကောင်းဆုံးပုံစံမျိုးနဲ့ပြိုင်ဖက်ကိုအလဲထိုးနိုင်တယ်ဆိုရင်တော့ bonus bat 3သိန်းခွဲဒါစုခုရရှိသွားနိုင်ချေရှိတယ်ဆိုတဲ့ဟာကိုဒါစာချုပ်မှာထည့်သွင်းချုပ်ဆိုထားတယ်ပေါ့နော်အဲ့တော့သူတို့ကတော့ကျွန်တော်ဒါကိုဒီထုတ်ဖော်ပြောဆိုသတိပေးလိုက်တဲ့ဟာကကျွန်တော်ရဲ့အမြင်ကတော့ဒါဖိုက်တာတူတယောက်ချင်းစီတိုင်းကဘတ်3သိန်းခွဲနဲ့ထိုက်တန်မယ်ဆိုရင်သူတို့ကချင်းမြင့်ပေးတယ်ဆိုတဲ့ပုံစံမျိုးကိုပြောချင်တာပေါ့နော်အမှန်တိုင်းမှာကတော့ဒါဒီအလဲထူးနဲ့နိုင်တယ်စွမ်းဆောင်ရည်နဲ့ကောင်းတယ်ဆိုရင်ကျွန်တော်ထင်ထားသလိုပဲပေါ့နော်စာချုပ်ပါအချက်လက်အရဒါဘတ်3သိန်းခွဲစုရတာမဟုတ်ဗျဒါပွဲစဉ်တွေကျွန်တော်တို့စွန်ရက်ပွဲမှမဟုတ်ဘူးရှိပွဲစဉ်မှာလည်းတာရကအနေနဲ့အများကြီးတွေ့ခဲ့ဘူးတယ်ပေါ့နော်နိုင်နေပြတော့ပေမဲ့လှပနိုင်တယ်ဒီလုံးဝအချမ်းပဒန်းနဲ့ကိုကျွန်တော်အလဲထိုးပြသွားခဲ့တဲ့ပွဲလေးလည်းရှိတယ်ပေါ့တို့ပေမဲ့ဒါဘောနက်ဘတ်3သိန်းခွဲမရောက်ဗျဒါတွေကပြောလို့ဒီချက်ထရီပေါ်ပဲမူတည်တယ်ပေါ့နော်စနစ်နဲ့အဲ့လိုမျိုးစီမီစီကန်နဲ့ပေါ့နော်စာချုပ်ပါအချက်လက်ရသွားမယ်အလဲထိုးနိုင်ထားတယ်ဖောင်းလဲမဖောင်းထားဘူးစွမ်းဆောင်ကြီးကောင်းလဲချပြထားတယ်ဒါလုံးဝဘောနက်စဘတ်3သိန်းခွဲကပေးတင်တယ်ပေါ့နော်ဒါပြောမယ်ဆိုရင်တရားမမျှတဘူးလို့ပြောရင်တော့မှလုံးဝမမားတဲ့အနေထားမျိုးတစ်ခုရှိတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒါနောက်ထပ်အနေနဲ့ပေါ့နော်ဒီလာမဲ့ February လဒါ6ရက်နေ့ပေါ့နော်155 140အဲ့ဒီပြိုင်ပွဲစီမှာဆိုတော့မြန်မာဖိုက်တာ3ဦးအထိပါဝင်ရှင်ပြန်ထိုးတက်သွားမှာဖြစ်တယ်ပေါ့နော်ပထမတူဦးရောပြည်သက်တွေအားလုံးတိကျပြီးသားဖြစ်တဲ့ V9G မှာလေ့ကျင့်ပြင်ဆင်နေတဲ့ဒါရင်းရင်အောင်ဖြစ်တယ်ဒုတိယပွဲစဉ်ကတော့ဒါလင်းထက်အောင်လို့ခေါ်တယ်ပေါ့နော်နောက်ထပ်တူပေါ့နော်ဒါဒီနေ့မှကျွန်တော်သိရတဲ့ဖိုက်တာအဲ့ဖိုက်တာတော့ဒီစောမင်းမင်းပေါ့နော်1 championship မှာပွဲဦးထွက်တပွဲရှင်ပြန်ထိုးတက်ပြီးသွားပြီအဲ့တော့ဒီလာမဲ့ပွဲစဉ်ကတော့ဒါသူ့ရဲ့ပြိုင်ဖက်က Time Fighter ဖြစ်ဖို့များမယ်ပေါ့နော်ပြိုင်ဖက်ကိုတော့ကျွန်တော်မလေ့လာရသေးဘူးဒါလင်းထန်အောင်ရဲ့ပြိုင်ဖက်ကိုလည်းလင်းထန်အောင်ပြိုင်ဖက်တော့ဒါတိထားတယ်ရင်းရင်အောင်ရဲ့ပြိုင်ဖက်လည်းတိထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နည်းနည်းလေးဒါဆုံးမင်းရဲ့ပြိုင်ဖက်ဘလို့အနေထားမျိုးရှိတယ်လဲဆိုတာကျွန်တော်နောက်ဗီဒီယိုမှာပေါ့နော်ဒါပရိသတ်တွေကိုပွဲစဉ်နဲ့တကွဒါစွမ်းဆောင်ရည်အနေထားဘလို့ရှိတယ်လဲဆိုတာပွဲကိုဒါကြည့်ရှုတင်ဆက်ပြီးတော့ရှိတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီကနေ့မှာတော့ဒါပရိသတ်တွေကြားမှာနည်းနည်းလေးဒီဝေဖန်ပြောဆိုမှုမြင့်တက်နေတဲ့အကြောင်းအရာပေါ့နော်155 140ကမြန်မာဖက်တာ2ဦးရဲ့ပွဲစဉ်နဲ့ပတ်သက်ပြီးပွဲပြီး3လက်ချက်ပေါ့နော်နောက်ပြီးတခြားတော့ဒီပေါဝင်လာမဲ့ပွဲစဉ်တွေအကြောင်းပေါ့နော်155 140ကဒါစံချိန်ကျွန်တော်တို့အစ်စ်တင်သွားခဲ့တဲ့အကြောင်းဒါစတဲ့အကြောင်းအရာတွေကိုဒီကနေ့မှာပရိသတ်တွေနဲ့အတူပြောဆိုပြီးတော့ခင်းတော့ပဲဖြစ်နေပြအဆုံးထိကြည့်ရှုအားပေးနေတဲ့ပရိသတ်တူတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူဂျိုးဆက်ပဲဖြစ်ပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့ဘဝလေးကိုပိုင်ဆိုင်နိုင်ကြပါစေ